အခန်း၅တတ်တော်ရာကျော်ရှည်သူများကပ္ပအသက်ရှည်ဆုံးပုဂ္ဂိုလ်များ၏စကားများဒီစာအုပ်ကိုရေးဖို့ပြင်ဆင်ကြတော့ကျွန်တော်တို့ဟာလူတွေဘာကြောင့်ကြမ်းကြမ်းမာမာပျော်ပျော်ရွှင်ရွှင်နဲ့အသက်ရှည်ရှည်နေနိုင်ကြတာလဲဆိုတဲ့အကြောင်းတွေတင်မကဘူးသူတို့တဲကတချို့ရဲ့စကားတွေကိုလည်းလေးလာမှတ်သားခဲ့ပါတယ်အိုကီနာဝါကျွန်းမှာလောက်ခဲ့တဲ့အင်တာဗျူးတွေတိုင်းကိုတီးတက်တခန်းအနေနဲ့ဖော်ပြတင်ပါတယ်ဒီအခန်းမှာတော့ရာစုရှိဘိုးဘွားများလို့ခေါ်ရမယ်အသက်130အထက်ရှိသူတွေရဲ့အင်တာဗျူးတွေကိုပဲဖော်ပြသွားပါမယ်နောက်လာမယ့်အခန်းမှာတော့သူတို့အားလုံးရဲ့ဘဝတသနာတွေကိုတစုတစည်းတည်းဖတ်ရမှာပါဒီရာစုရှိဘိုးဘွားများဆိုတဲ့စကားလုံးကိုစတင်တည်ထွင်ခဲ့တာက The Business Book of World Record ရဲ့ Editor Norit Mawara က1990ခုနှစ်မှာစတင်ခဲ့တာပါ1990နှစ်လွန်တွေမှာဒီစကားလုံးဟာပိုတွင်ကျယ်လာပြီးနောက်ပိုင်း William Storrin နဲ့ Neil Howe တို့ရဲ့မျိုးဆက်များဆိုတဲ့စာအုပ်မှာလည်းအသုံးပြုလာတာတွေ့ရပါတယ်အခုဆိုရင်တကဘာလုံးမှာဒီလိုတက်တော်ရာကျော်ရှည်သူတွေ300ကနေ450လောက်အထိရှိနေပါပြီ။အဲ့ဒီထဲကလူ85ယောက်ရဲ့အသက်ကိုပဲအတည်ပြုနိုင်ပါသေးတယ်။သူတို့ဟာစေတလုံးပိုင်သူတွေမဟုတ်ကြပါဘူး။ဒါပေမဲ့တာမန်လူတွေထက်တော့ဒီကဘာမြေပေါ်မှာတာရှည်နေသွားကြသူတွေပါ။ကဘာတဝန်းမျောမှန်းလူတက်တန်းတိုးလာတာနဲ့အမျှဒီလိုတက်တော်ရာကျော်ရှည်လူတွေလည်းတဖြည်းဖြည်းတိုးတက်လာနိုင်ပါတယ်။ဘဝကိုကျန်းကျန်းမာမာနဲ့နေထိုင်သွားသူတွေရည်ရွယ်ချက်ရှိရှိနဲ့နေထိုင်သွားသူတွေကတော့ဒီလောက်အသက်ရှည်ကြမှာပါပဲ။သူတို့တွေကတချို့ဘာတွေပြောထားသလဲဆိုတာလေ့လာကြည့်အောင်ပါ။မီဆာကိုအိုကာဝါ139နှစ်စားပါအိပ်ဆက်ပါဒါဆိုရင်အသက်ရှည်ရှည်နေရလိမ့်မယ်ဘဝကိုဘလို့ငြင်းငြင်းချမ်းချမ်းနေရမလဲဆိုတာတော့လေးလာဖို့လိုတာပေါ့အိုမင်းချင်းဆိုင်ရာသူတေသနအဖွဲ့အရဆိုရင် AB 2015ခုနှစ်အထိမီဆာအိုအိုကာဝါဟာကမ္ဘာမှာအသက်ရှည်ဆုံးပုဂ္ဂိုလ်ဖြစ်ပြီးအသက်118နှစ် 29ရက်နေမှာဂျပန်နိုင်ငံအိုဆာကာမြို့ကဘိုးဘွားရိပ်တန်တစ်ခုမှာဆုံးပါသွားခဲ့ပါတယ်သူဟာအထယ်လိုက်ကုန်တဲ့တဦးရဲ့သမီးဖြစ်ပြီး1889ခုနှစ်မှာငွေဖွာခဲ့ပါတယ်။အဲ့ဒီနှစ်မှာစပိန်ကကျူးဘားနဲ့ဖိလစ်ပိုင်နိုင်ငံကသူတို့ရဲ့ကိုလိုနီနယ်မြေတွေကိုဆုံးရှုံးလိုက်ရပြီးအမေရိကန်ကဟာဝိုင်အီကိုသိမ်းပိုက်ခဲ့တဲ့နှစ်ဖြစ်ပါတယ်။ Pepsi Cola ကိုလည်းအဲ့ဒီနှစ်မှာပဲစတင်ခဲ့တာပါ။သူဟာအသက်130ထိရာစုတုံးစုကိုဖြတ်ကျော်ခဲ့ပြီးသူ့ဘာသာတယောက်တည်းနေထိုင်ခဲ့တာပါသူ့ရဲ့တနေ့တာလုပ်ငန်းတာဝန်တွေကိုမေးမြန်းတဲ့အခါမီဆာအိုဟာဆူရှီစားတယ်အိတ်တယ်လို့ပြန်ဖြေပါတယ်သူဆိုလိုတာကဘဝကိုဖြော်ဖြော်ကြီးနေသွားခြင်းတယ်လို့ဆိုလိုတယ်လို့သဘောရောက်ပါတယ်သူအသက်ရှည်ရှည်နေရခြင်းရဲ့လှည့်ဝှက်ချက်ကိုမေးကြည့်တဲ့အခါမှာသူကကျမလည်းဒါပဲသိနေနေတာလို့ပြုံးပြုံးလေးနဲ့ပြန်ဖြေပါတယ်။ဒီအပြင်စာကာရီမူမွိုင်းဆိုရင်လေအဲ့ဒီနှစ်မှာပဲအသက်112နှစ် 150 ရက်မှာကွယ်လွန်သွားခဲ့ပါတယ်။သူဟာကမ္ဘာအသက်အရှည်ဆုံးအမျိုးသားဆိုပေမဲ့သူ့ရှင်မှာအမျိုးသမီး58ယောက်ရှိပါသေးတယ်။ဒီအချက်တွေကိုထောက်ရင်ဂျပန်နိုင်ငံဟာအသက်ရှည်သူတွေအများဆုံးနေထိုင်တဲ့ဗိမာန်လေးတစ်ခုဆိုတာတက်တည်ပြနေရာရောက်ပါတယ်မာရီယာကပိုဗီလာ116နှစ်ကျမတသက်အသားမစားဘူး1889ခုနှစ်အီကွေဒေါနိုင်ငံမှာမွေးခဲ့တဲ့မာရီယာကပိုဗီလာကိုကမ္ဘာအသက်ရှည်ဆုံးအမျိုးသမီးအဖြစ်ဂင်းနစ်မှတ်တမ်းတင်ခဲ့ပါတယ်2006ခုနှစ်သူမအသက်116နှစ်348ရက်မှာနမိုနီးယားရောဂါနဲ့ကွယ်လွန်ခဲ့ပါတယ်သူမှာသားသမီး3ယောက်ကျန်ခဲ့ပြီးမျိုး12ယောက်တီတာပေါင်း20ဦးခန့်ရှိခဲ့ပါတယ်သူ့အသက်108နှစ်မှာမေးထားတဲ့အင်တာဗျူးတစ်ခုမှာငယ်စဉ်ကအမတ်ရစရာတွေ
သူ့အတွေးတွေကိုပြောကြားခဲ့ပါတယ်။ကျမပြောပါတယ်။ဘုရားသခင်ကိုလည်းကျေးဇူးတင်ပါတယ်။သူ့ကျေးဇူးကြောင့်ပဲကျမဒီလောက်အသက်ရှည်ရှည်နေနိုင်တာလေ။ဒီလောက်တောင်အသက်ရှည်ရှည်နေရမယ်လို့မထင်ထားဘူး။အခုဆိုတော်တော်ကြာပြီ။ကျမယောက်ျားအန်တိုနီယိုကပူဗီလာကတင်မောတာလေ။သူကအသက်84နှစ်မှဆုံးတာ။ကျမတို့မှာတမီးနှစ်ယောက်သားတစ်ယောက်ရှိတယ်။ခုဆိုမြေးတွေမြစ်တွေအများကြီးပဲအရင်ကနဲ့ဆိုင်ရင်အရှင်တွေကအရန်ပြောင်းလဲတိုးတက်သွားပါပြီလူတွေကလည်းပိုရင်ကြီးလာကြပြီကျမတို့ငယ်ငယ်ကဆိုတယောက်နဲ့တယောက်အတူကကြတာဒါပေမဲ့တိုးတိုးတိတ်တိတ်တော့နေပါတယ်လူးဝစ်အလ်ကွန်ရဲ့မာရီယာတရှင်ဆိုရင်ကျမအရန်ကြိုက်တာအဲ့ဒီတရှင်နဲ့ကရရင်ထမင်းမိတ်ဟင်းမိတ်ပါပဲတရှင်းစာသားတွေအများစုကိုမှတ်မိပါသေးတယ်။ဆူတောင်းစာတွေလည်းမှတ်မိပါတယ်။ကျမနေ့တိုင်းအဲ့ဒီဆူတောင်းစာတွေယူပြီးဆူတောင်းတယ်။ကျမက watch အကကိုကြိုက်တယ်။ခုတောင်ကလို့ရသေးတယ်။ကျမကလက်ထည်လေးတွေလည်းလှုပ်တတ်တယ်။ကျောင်းတက်တုန်းကလှုပ်ခဲ့တဲ့လက်ရာတွေအခုထိလှုပ်တတ်သေးတယ်။သူမရဲ့အတိတ်ကြောင်းတွေကိုပြောပြီးတော့ကျွန်တော်တို့ကိုကပြပါတယ်။ဒါကသူအသက်20ဝါသနာတစ်ခုထင်ပါရဲ့သူကပုံကန်ဒီကလည်းတကယ်ကလေးလေးအတိုင်းပါပဲလွတ်လွတ်လပ်လပ်ရှိလိုက်တာအသက်တရာကျော်ပြီလို့တောင်မထင်ရဘူးသူရဲ့ဒီလိုအသက်ရှည်ရှည်နေရခြင်းလှစ်ဝတ်ချက်ကိုမေးကြည့်တော့သူကဒီလိုအသက်ရှည်တာဘာကြောင့်လဲဆိုတာတော့တိတိကျကျမပြောတတ်ဘူးကျမပြောနိုင်တာတစ်ခုကတော့ခုချိန်ထိကျမအသားတစ်ခါမှမစားဘူးသေးဘူးဒါကြောင့်ပဲဒီလောက်အသက်ရှည်တဲ့ထင်ပါရဲ့ဂျင်နီကာလ်မန်122နှစ်အားလုံးအဆင်ပြေပါတယ်ပြင်သစ်နိုင်ငံအာလ်စ်မြို့မှာ1895ခုနှစ်မှာမွေးခဲ့ပြီး1998ခုနှစ်ဩဂုတ်လ4ရက်နေ့အသက်122နှစ်မှာကွယ်လွန်သွားခဲ့ပါတယ်သူမကိုကမ္ဘာအသက်တမ်းအရှည်ဆုံးလူတစ်ဦးဖြစ်မှတ်တမ်းတင်ခံခဲ့ရပါတယ်သူကမတ်သျူးဇူလာနဲ့တောင်အပြိုင်ဆိုင်ဆိုပြီးရေတန်းတွင်းနေလို့ပြောခဲ့ပါသေးတယ်။ဘာသာပြန်သူဤရှင်းပြချက်မတ်သျူးဇူလာဆိုတာတမန်ကျမ်းစာလာအသက်969ခုနှစ်ရှည်တဲ့လူတဦးပါ။သူမကွယ်လွန်တာကလည်းတဘာဝအတိုင်းကွယ်လွန်ခဲ့တာပါ။တစ်သက်လုံးသူ့ဘဝကိုပျော့ပျော့ရွှင်ရွှင်နဲ့သူ့စိတ်တိုင်းကျနေသွားခဲ့တာပါ။အသက်တရာမှာတောင်ဆက်ပိစီးနေသေးတာအသက်130ထိသူ့ဘာသာတယောက်တည်းနေတာဘသူဘုံမှာအာမကိုဘူးသူ့တိုက်ခမ်းမှာမတော်တဆမီးလောင်မှုတဲတဲလေးတစ်ခုဖြစ်ပွားတော့မှတက်ကြီးစောင့်ရှောက်ရေးဂီဟာကိုပြောင်းရွှေ့ဖို့သဘောတူတာအသက်120ထိဆက်လိုက်တောက်တယ်သူဒီလောက်အသက်ရှည်ရခြင်းရဲ့အဓိကလှစ်ဝှက်ချက်တစ်ခုကတော့ဟာတညာရွှင်ခြင်းကြောင့်လိုပဲထင်တယ်သူ့အသက်120ပြည့်မွေးနေမှာကျမအမြင်အာရုံတွေအကြာအာရုံတွေသိမကောင်းဘူးခံစားချက်တွေလည်းကစင်ကရဲဆိုပါတော့ဒါပေမဲ့အားလုံးကအကောင်းကြီးတိုင်းပါပဲဘာပြဿနာမှမရှိဘူးလို့ဆိုခဲ့ပါသေးတယ်ဝေါ်လ်တာဘရူနဲ114နဲ့စိတ်နဲ့ကိုယ်ကိုအနာမပေးရင်တော့အချိန်တွေလည်းတာရှည်လိမ့်မယ်1896ခုနှစ်မနီဆိုတာပြည်နယ်မှာမွေးခဲ့ပြီးရာစု3ခုကိုဖြတ်တန်းခဲ့ဘူးသူပါဝန်တာနာမြို့မှာ2011ခုနှစ်တဘာဝအတိုင်းကွယ်လွန်သွားခဲ့ပါတယ်ဇနီးနှစ်ဦးရှိခဲ့ပြီးရထားလမ်းမှာနှစ်ပေါင်း80ထိအလုပ်လုပ်ခဲ့ပါတယ်အသက်83နှစ်မှာဝန်တာနာမြို့ကကုညီရေးခေဟာတစ်ခုမှာပင်စင်ယူပြီးနေထိုင်ခဲ့တာတည်ဆုံးတဲ့အထိပါပဲသူဟာအမေရိကန်မှာဒုတိယအသက်ရှည်ဆုံးသူတစ်ယောက်ပါသူမကွယ်လွန်ခင်နောက်ဆုံးနှစ်မှာသူ့ကိုအင်တာဗျူးတွေအများကြီးလုပ်ခဲ့ကြပြီးသူအသက်ရှည်ခြင်းဟာတနေ့မှာထမင်းနဲ့နဲ့ပဲစားပြီးတတ်နိုင်တဲ့မြောက်အလုပ်လုပ်ခဲ့တာပါပဲတခြားအကြောင်းတွေလည်းရှိအောင်ပါပေါ့စိတ်နဲ့ကိုယ်နဲ့ဒီနှစ်ခုလုံးကိုအနာမပေးနဲ့အနာယူဖို့အရှင်တွေအများကြီးရှိသေးတယ်လို့သူ့အသက်112နှစ်ပြည့်မွေးနေ့မှာပြောကြားခဲ့ပါတယ်အဲ့ဒီအချိန်မှာတော့သူဟာအားကစားလေ့ကျင့်ခန်းတွေနေ့တိုင်းလုပ်ပါတယ်။အသက်ရှည်ခြင်းအချက်တွေထဲမှာသူတစ်ပါးကိုကူညီတက်ရှင်းလဲပါဝင်ပါတယ်။သူကတေးမာကိုမကြောက်တဲ့သူပါ
2010ခုနှစ်က AP သတင်းဌာနနဲ့အင်တာဗျူးတစ်ခုမှာသူပြောခဲ့တာကကျွန်တော်တို့အားလုံးတနေ့တော့တေးကြရမှာပါပဲတချို့ကတေးမှကြောက်ကြတဲ့ဘယ်တော့မှမကြောက်နဲ့ဝေးတယ်ဆိုကြတဲ့ကတေးဖို့ပဲသူမကွဲလွန်ခင်2011ခုနှစ်မှာသူကသူသာနေမကောင်းလာရင်သူသွားရမယ့်အရှင်ရောက်ပြီဆိုတာဘုရားသခင်နဲ့သဘောတူထားကြအောင်တရားဟောဆရာကိုပြောခဲ့ပါတဲ့အလက်ဇန်ဒာ image 112နှစ်ငါမသိသေးပါဘူး1903ခုနှစ်မှာပိုလန်နိုင်ငံမှာမွေးဖွားခဲ့ပြီးအမေရိကန်မှာနေထိုင်ခဲ့ပါတယ်သူဟာဓာတုဗေဒပညာရှင်တဦးဖြစ်ပြီးစိတ်နယ်လုံးပညာရှင်တဦးလည်းဖြစ်တယ်2014ခုနှစ်မှာသူ့ထက်အသက်ကြီးသူကွယ်လွန်သွားတော့ကမ္ဘာအသက်ရှည်ဆုံးသူတဦးဖြစ်လာခဲ့တယ်သူလည်းမကြခင်မှာပဲကွယ်လွန်ခဲ့ပါတယ်အဲ့ဒီနဲ့ဇွန်လမှာကွယ်လွန်ခဲ့တာပါ။သူဟာဘဝအတွေ့အကြုံတွေအများကြီးဖြတ်သန်းခဲ့ဘူးသူပါ။သူကတော့သူအသက်ရှည်ရခြင်းအကြောင်းရင်းကိုအရက်တေစာမတောက်စားခြင်းကြောင့်လို့ပြောပါတယ်။နိုဘယ်ဆုရတာတော့မဟုတ်ဘူးပေါ့ဗျာ။ကျုပ်ဒီလောက်အသက်ရှည်မယ်လို့တောင်မထင်ထားပါဘူး။လို့သူကကမ္ဘာအသက်ရှည်ဆုံးလူအဖြစ်ကြေညာတဲ့နေ့ကပြောခဲ့ပါတယ်။ဘာကြောင့်ဒီလောက်အသက်ရှည်နေရတယ်လဲလို့မေးလာတဲ့အခါသူကကျုပ်တို့မတည်ဘူးမတည်သေးလို့ပဲလို့ပြောရမယ်ဟုဖြေကြားခဲ့ပါတယ်အီကီဂိုင်အနုပညာရှင်များအသက်ရှိကျမ်းမာရေးနီးလန်းတွေဆိုတာဒီလိုရာစုနှစ်ရှည်အဖိုးခွားတွေသာပိုင်ဆိုင်တာမဟုတ်ပါဘူးကမ္ဘာဂရင်းနဲ့မှတ်တမ်းတင်ခြင်းမခံရပေမဲ့ဘဝမှာအသက်ရှိကျမ်းမာစွာနေသွားကြသူတွေအများကြီးရှိပါတယ်သူတို့တွေကိုလိလာကြည်ချင်းဖြစ်လဲတန်ဖိုးရှိတဲ့ဘဝအတိတ်ပဲပြေဝတဲ့ဘဝတွေတည်ဆောက်နိုင်ဖို့ရာနီးလန်းကောင်းအကြံဉာဏ်ကောင်းတွေရရှိစေပါတယ်။အငြိမ်းစားယူပြီးအေးအေးဆေးဆေးနေလို့ရပေမဲ့အဲ့လိုမနေပဲအီကီဂိုင်းနီးလန်းတွေကိုတုံးနေတဲ့အနုပညာရှင်တွေမှာဒီလိုအရေးသွေးတွေရှိတတ်ကြပါတယ်။ဘလို့အနုပညာမျိုးပဲဖြစ်ပါစေနေ့စဉ်ဘဝမှာပျော်ရွှင်မှုတွေဘဝရည်ရွယ်ချက်တွေကိုဖြစ်စည်းပေးတတ်တဲ့အီကီဂိုင်းတွေပါပဲ။အလားတရားတွေဖန်တီးနှစ်သက်ဖို့ဆိုတာဘယ်သူမဆိုလက်လန်းမိနိုင်တဲ့အရာတစ်ခုပါ18ရာစုကနေ19ရာစုအလယ်ပိုင်းအထိအသက်88နှစ်နေထိုင်ခဲ့ပြီးတစ်သားဘလောက်တုံးစာရိတ်ဆက်တွေကိုတီထွင်ခဲ့တဲ့ဟိုကူဆိုင်ဟာသူ့ရဲ့ဖူဂျီတောင်ပေါ်မှမြင်ကွင်းတရားစာအုပ်မှာအောက်ပါအတိုင်းရေးသားခဲ့ပါတယ်ကျွန်တော်အသက်80မတိုင်ခင်လောက်ထားတဲ့အရာတွေဟာအဲ့လောက်ထိတန်ဖိုးမရှိပါဘူးအသက်83နှစ်လောက်ကိုရောက်မှသာတဘာဝတရားကြီးရဲ့လက်ပတ်ပေါ်မျက်ပင်တွေတရိတ်ဆန်တွေတစ်ပင်တွေနှက်ကလေးတွေငါးတွေအင်းဆက်ပိုးကောင်လေးတွေရဲ့သဘောတရားတွေကိုနားလည်ခဲ့တာပါဒါကြောင့်ပဲအသက်80မှပိုပြီးတိုးတက်မှုတွေရှိလာခဲ့တယ်အသက်90မှဒီအရာတွေကိုထိုးဖောက်မြင်နိုင်စွမ်းရှိဖို့မျှော်လင့်ထားတယ်။အသက်တရာမှာတော့တကယ်အဆင့်မြင့်နေရာတစ်ခုကိုရောက်နေလိမ့်မယ်။အသက်130ပြည့်တဲ့အခါတော့ကျွန်တော်လုံးသမျှပြုသမျှအရာတိုင်းဟာဘဝနဲ့တသားတည်းကြားနေလိမ့်မယ်။နောက်လာမယ့်ခဏတွေမှာတော့နယူးယောက်တိုင်းအတွက်အမိုင်လီဆွီနေအင်တာဗျူးထားတဲ့အနုပညာရှင်တွေရဲ့ထူးခြားပြောင်မြောက်တဲ့ဘဝတတ္တနာစကားတွေကိုဖတ်ရမှာပါ။လက်ရှိအသက်ရှင်နေသူတွေဟာဘယ်သူမှအငြိမ်းစားမယူကြသေးပဲသူတို့ရဲ့ဝါသနာကိုနောက်ဆုံးထွက်သက်သည့်လှုပ်ဆောင်သွားမယ်လို့ပြောကြပါတယ်ဒါတွေကတင့်မှရီမန်းချက်ခိုင်မာနေတဲ့အခါဘယ်အရာကမှရက်တက်အောင်လုပ်လို့မရဘူးဆိုတာသက်သေပြနေတာပါလက်ရှိအချိန်အသက်86ထိအလုံးလုံးနေသေးတဲ့တရုတ်ဆောင်မင်းသားခရစ်စတိုဘာပလမ်မာကတော့ဇက်စင်ပုံမှာပဲတည်သွားခြင်းနဲ့ဒါလဲဇလန်းပြွက်တစ်ခုပဲမှတ်လားလို့ကိုလုတ်တဲ့အလုပ်ကိုရှင်းမြတ်နိုးသူတွေရဲ့ရင်ထဲမှာရှိနေတဲ့ဆန္ဒတစ်ခုကိုထုတ်ဖော်ပြောသွားပါတယ်ခေတ်တဲ့ဂျပန်မန်ဂါရီရဲ့ဖခင်လို့ပြောလို့ရတဲ့အိုစမူတီဇူကတော့သူမကွယ်လွန်ပြီး1989ခုနှစ်မှာကာတွန်းတစ်ခုဆွဲရင်းနောက်ဆုံးစကားလုံးတွေကိုပြောသွားခဲ့တယ်မဟုတ်အလုပ်လုပ်ခွင့်ပြုပါတဲ့အသက်86နှစ်ရှိပြီဖြစ်တဲ့ရုပ်ရှင်ထုတ်လုပ်သူဖက်ဒရစ်ဝိုးစမင်းကလည်း
သူဘာလို့အဲ့လောက်အပြင်းထန်ကြိုးစားပြီးအလုပ်လုပ်နေရတာလဲဆိုတာဒီလိုပြောခဲ့ဘူးတဲ့လူတွေကသူတို့ရဲ့ဒုက္ခတွေနာကျင်မှုတွေကိုကြီးတွားကြတယ်ဒါပေမဲ့ကျုံမိတ်ဆွေတွေကတော့သိရင်သိမဟုတ်ရင်အလုပ်လုပ်နေကြတယ်တဲ့အသက်တရာပြည့်တော်မဲ့ပကြီးဆရာကာမန်ဟာရီယာဟာသူ့ရဲ့ပထမဦးဆုံးပကြီးကားချက်ကိုအသက်89ခုနှစ်မှာရောင်းရတယ်။ဒီနေ့သူ့ပကြီးကားကို The Tate Modern and the Museum of Modern Arts ပကြီးပြကန်းနှစ်ခုမှာအမြဲတမ်းပကြီးကားတွေအဖြစ်ပြသထားတယ်။သူ့အနာဂတ်အကြောင်းမေးတော့ဟာရီယာကကျမတို့ခုပြီးရင်နောက်ဘာတစ်ခုလုပ်ရမလဲဆိုတာအမြဲစဉ်းစားနေပါလေ။နည်းနည်းတော့ထူးနေတာပေါ့။ကျမကဘဝကိုတစ်နှစ်ချင်းစီပဲဖြတ်တန်းနေတဲ့။လ ీల မှုကိုဘယ်တော့မှမရက်လိုက်ပါနဲ့။မင်းကအသက်ကြီးပြီ။ရိုင်နှက်နဲ့ဖြစ်ရှင်ဖြစ်နေမယ်။ညအချိန်မှလည်းတွေးကြောတွေတတိတိခုံတန်းကိုကြားနေရမယ်။ကိုဘဝရဲ့မျက်နှာတွေတာစရာတွေကိုလွမ်းမိခြင်းလွမ်းမိမယ်။ကိုဘွားကိုမကောင်းဆိုးရွားတွေဖြက်စီးသွားတယ်လို့ထင်ကျင်ထင်မယ်။ကိုရဲ့ဂုံတင်းတွေကိုစိတ်တက်အောင်တန်းကြသူတွေကနင်းချေဖြက်စီးပြစ်နိုင်တယ်။ဒီတော့အဲ့ဒီအရာတွေအားလုံးကိုတံပြန်လှုပ်ဆောင်နိုင်တာကတနည်းပဲရှိတယ်။လေးလာနေဖို့ပဲ။ဘာကြောင့်လောကကြီးကဒီလိုဖြစ်နေတာလဲ။လူသားနဲ့ကမ္ဘာကြီးကိုဘယ်အရာတွေကဒီလိုဖြစ်အောင်လုပ်နေတယ်လဲဆိုတာလေးလာပါလေးလာစရာတွေကုန်သွားပြီးနောက်ထပ်မလေးလာကျင်တော့ဘူးမတိကျင်တော့ဘူးဆိုတာမရှိပါဘူးကိုဘယ်တော့မှလူအတိုင်းဝိုင်းနဲ့မကင်းကွာစေပါနဲ့လူတွေရဲ့နှိမ့်ဆက်မှုကိုခံစားမနေပါနဲ့မကြောက်ပါနဲ့ယုံကြည်မှုထားပါနောင်တရမှာဘူးမပူပါနဲ့ဒီကိစ္စနဲ့ပတ်သက်ပြီးတဘာဝဝါရီတူဦးလည်းဖြစ်စာရေးဆရာတူဦးလည်းဖြစ်တဲ့အက်ဒဝတ်အိုဝီလ်ဆန်ကကဘာကြီးရဲ့ခက်ခဲတဲ့ပြဿနာတွေကိုဖြေရှင်းနိုင်ဖို့အသိဉာဏ်လုံလောက်ပြီလို့အစမှာကိုထင်တာပေါ့လွန်ခဲ့တဲ့10နှစ်လောက်ကလူသားတွေကဘာလဲကျုပ်တို့ဘယ်ကစဉ်သက်ဖြစ်တည်လာတာလဲဘယ်ကိုရောတွားနေတယ်လဲစတဲ့မိကုံးတွေနဲ့ပတ်သက်ပြီးဖတ်ရှုမိစဉ်းစားမိတော့မှဟာငါတခုမှမသိသေးပါလားဆိုတာသိရတယ်တော်တော်အံ့ဩတွားမိတယ်လို့ပြောခဲ့ဖို့တယ်အသက်62နှစ်နဲ့2015ခုနှစ်ကကွယ်လွန်သွားခဲ့တဲ့ LC Wall Belly ကအသက်ကြီးလာလို့ညံရီတွေစွမ်းရည်တွေနှိမ့်ကျသွားတယ်ဆိုတာတကယ်တော့ဒဏ္ဍာရီဆန်လွန်းတယ်တကယ်ဆိုပိုပြီးထိုးထွင်းသိမြင်နိုင်စွမ်းတွေကြည်လင်မှုတွေရလာတာအသက်ကြီးတဲ့အခါပိုပြီးအမြင်ကျလာတယ်ကျမကတော့နေ့တိုင်းအစ်စ်တွေကိုတွေးရှိခံစားနေအောင်ပါပဲဒါကြောင့်လဲပကြီးအစ်စ်တွေထွက်လာတာပေါ့လို့ပြောခဲ့တယ်ဘိသူကပညာရှင်တဦးဖြစ်တဲ့ Frank G. Hari ကလည်းအသက်86ခုနှစ်မှာဘာပြောခဲ့တယ်လဲဆိုတော့တချို့အဆောက်အဦးတွေကကိုယ့်ကိုယ်စောက်ဖို့ငှားကြတဲ့ကစောက်ပြီးတဲ့အထိ9နှစ်လောက်ကြာတယ်ဒါဟာလဲဆရာဝန်ကလူနာကိုခဏပါလို့နှစ်သိပ်ပြောရုံလောက်ပါပဲ Guggenheim Museum Bilbao ကိုစောက်ခဲ့တဲ့ဘိသူက G. Hari ကဘဝကိုပြစ်ဆုံးပံမှာဘလို့နေထိုင်ရမလဲဆိုတာဒီလိုပြောခဲ့ပါတယ်လူဆိုတာလက်ရှိပြစ်ဆုံးပံမှာပဲအလုပ်လုပ်နေတာနောက်ကိုလည်းပြန်သွားလို့မရသလိုရှေ့ကျိုးသွားလို့လည်းမရဘူးဒါကြောင့်လက်ရှိပြစ်ဆုံးပံမှာနေမယ်ဆိုရင်တော့နားမျက်စိကိုဖွင့်ထားဖို့လိုတယ်ဖြစ်နေတာတွေကိုအာရုံပြုအရာရာတိုင်းကိုစိတ်ဝင်တစားနဲ့ကြည့်ရှုလေ့လာဒါဆိုကိုယ့်ရဲ့ဘဝကိုလက်တွေ့ကြကြနေနိုင်လာလိမ့်မယ်ဂျပန်ပြည်ကတက်ရှိကျမ်းမှာစနစ်တကျပြုစုထားတဲ့ပြည်သူအင်အားစင်းရင်းတွေအရာတော့ကမ္ဘာအသက်ရှည်ဆုံးလူသားတွေဟာအမေရိကန်မှာရှိပါတယ်။ဒါပေမဲ့လည်းတခြားနိုင်ငံတွေရဲ့ကြီးလက်ဒေသတွေမှာနေထိုင်နေတဲ့ရာစုနှစ်ဘိုးဘွားတွေလည်းအများကြီးရှိပါတယ်။အသက်ရှည်ရှည်နေသွားကြသူအများစုဟာကြီးလက်ဒေသမှာဘဝကိုငြိမ်းချမ်းစွာနဲ့ဖြတ်တန်းခဲ့ကြသူတွေများပါတယ်ဒါပေမဲ့ကမ္ဘာမြောင်းမန်းတက်တန်းအမြင့်ဆုံးဖြစ်တဲ့ဂျပန်နိုင်ငံကတော့အသက်ရှည်သူတွေအတွက်စံပြနိုင်ငံတစ်ခုဆိုတာမိကုံးထုံနေစရာတော့မလိုပါဘူးနောက်အခန်းမှာ
လေးလာရမယ်သူတို့ရဲ့ကျန်းမာရေးနဲ့ညီညွတ်တဲ့အစားအသောက်တွေယောဂါကြိုတင်ကာကွယ်ရေးအတွက်ဆရာဝန်စီကျန်းမာရေးစစ်ဆေးမှုတွေပြုလုပ်ဖို့ပုံမှန်တွားရတဲ့ကောင်းမွန်တဲ့ကျန်းမာရေးစနစ်တွေအပြင်ဂျပန်လူမျိုးတွေအသက်ရှင်ရှင်နေရခြင်းဟာသူတို့ရဲ့ယဉ်ကျေးမှုနဲ့လည်းဆက်ဆက်နေတဲ့ဆိုတာနောက်အခန်းတွေမှာလေ့လာကြရပါမယ်တိုက်တိုက်ဝုံဝုံနေတတ်တဲ့စိတ်နောက်ဆုံးထွက်တဲ့အထိတက်တက်ကြွကြွနေတတ်တဲ့စနစ်တွေဟာသူတို့ရဲ့အသက်ရှိကျန်းမာခြင်းအတွက်အဓိကတော့ချက်တွေထဲမှာပါဝင်တဲ့အရာတွေပါဘာမှလုံးစရာမရှိလို့အာအာရရာမနေခြင်းရင်ကို့မှာအီဂီဂိုင်းတစ်ခုရှိဖို့လိုအပ်တယ်ဒါမှသာဘဝရည်ရွယ်ချက်ကိုကိုဘဝကိုလမ်းညွန်ဥဆောင်မှာဖြစ်တယ်လို့ကိုကိုယ်တိုင်နဲ့လူအတိုင်းဝိုင်းအတွက်အတုံးဝင်မှာဖြစ်တယ်လို့လောကအလှကိုဖန်ဆင်းနိုင်ပါလိမ့်မယ်အခန်း6ဂျပန်ဘိုးဘွားတွေစီမရတဲ့သင်ခန်းစာများတက်ရှိကျမ်းမာစီမံဘဝနေနည်းအစိုးအမိန့်များအိုဂျီမီယွာကိုရောက်ဖို့တိုဂျိုကနေအိုကီနာဝါရဲ့မြို့တော်နာဟာကို3နာရီလောက်လေယာဉ်စီးရတယ်ဒီမတိုင်ခင်အရင်လတွေကတက်ရှိရွာလို့ခေါ်တဲ့မြို့လေးရဲ့မြို့ကောင်စီကိုဆက်သွယ်ပြီးကျွန်တော်တို့ခရီးအကြောင်းရည်ရွယ်ချက်အကြောင်းကိုပြောပြခဲ့တယ်။အတန်းကြာဆွေးနွေးပြီးတော့ကျွန်တော်တို့လိုအပ်တဲ့ဟာတွေကိုကူညီမယ်လို့အဖြေရခဲ့တယ်။မြို့ရဲ့အပြင်မှာအိမ်တစ်ဆောင်ငှားတယ်။ဒီ project ကိုစပြီးတစ်နှစ်အကြာမှာတော့ကျုပ်တို့ကိုယ်တိုင်ကမ္ဘာအသက်ရှင်ဆုံးအဖိုးအဖွားတွေစီကိုကိုယ်တိုင်ကိုကျရောက်လာတော့တာပဲ။ဒီမှာရှိတဲ့လူတွေအကုန်လုံးဟာဒီနေရာမှာပဲထာဝရနေသွားတော့မှာလားလို့တောင်ထင်ရတော့အချိန်လေးရက်တန့်သွားပြီလားလို့တောင်တွေးမိတယ်။အိုဂျီမီတို့ရောက်ရှိခြင်းနာဟာမျိုးကနေ2နာရီလောက်မောင်းသွားပြီးမှယင်ကျော်အကြောင်းစိတ်အေးရတော့တယ်။ဘယ်ဘက်မှာမှဘယ်ဘက်မှာပင်လယ်ပြင်ကြီးနဲ့အပျောကျဲလာတဲ့ကမ်းခြေညာဘက်မှာတော့အိုကီနာဝါရဲ့ရန်ဘာရာတစ်တော်ကြီးရှိတယ်လမ်းအမှတ်58ဟာအိုကီနာဝါရဲ့အိုရီယွန်ဘီယာထုတ်တဲ့နာဂိုဒေတာကိုဖြတ်သွားပြီးတော့အိုဂျီမီယွာလေးတစ်လျှောက်ပင်လယ်ကမ်းခြေနဲ့ကပ်နေတယ်။ရပ်ဖန်ရခါဆိုသလိုကမ်းနဲ့တတော်ကြားတစ်လျှောက်အိမ်လေးတွေကြီးလေးတွေတွေ့ရတယ်။အိုဂျီမီမြို့ကိုအဝင်မှာလဲအိမ်တွေကိုဟိုတစုဒီတစုတွေ့ရတယ်။မြို့ကိုကြည့်လိုက်ရင်လူစီကားတဲ့နေရာဆိုလို့မတွေ့ရတလို့ပဲ GPS ထောက်ကြည့်လိုက်တော့ကျွန်တော်တို့သွားတဲ့ကျမ်းမာရေးစောင့်ရှောက်မှုဌာနကိုတွေ့ရတယ်အဲ့ဒီဌာနဟာလည်းလမ်းမကြီးရဲ့ဘေးမှာရှိတဲ့ဥဒတိုင်းတစ်ခုမှာရှိတယ်အဲ့ဒီအဆောင်ရဲ့အနောက်တကားပေါက်ကနေဝင်သွားတော့တိုင်အီဒါဆိုတဲ့လူတစ်ယောက်စောင့်နေတယ်သူ့ဘေးမှာဝမ်ပန်းတသာဖြစ်နေတဲ့ပုကွက်ကွက်အမျိုးသမီးတဦးကိုတွေ့ရတယ်သူ့နာမည်ကတော့ယူကီတဲ့တခြားမိမနှစ်ယောက်လည်းဇပွဲကထလာပြီးကျွန်တော်တို့ကိုအစည်းအဝေးခန်းမစီခေါ်လာကြတယ်။ရင်နွေးချက်နဲ့ရှီကွာစာအတီးတဲကြတယ်။ရှီကွာစာဟာအာဟာရဓာတ်ကျွယ်ဝတဲ့တတိတမျိုးပါပဲ။တိုင်အီဒါကတော့ရိုးရာဝတ်စုံဝတ်ပြီးကျုပ်တို့ရှေ့မှာထိုင်တယ်။ပြီးတော့အစီစဉ်ဆွဲတဲ့စာအုပ်ကိုဖွင့်လိုက်တယ်။ယူကီကတော့သူ့ဘေးမှာထိုင်နေတယ်။ဒီဖိုင်တွဲတွေထဲမှာဒီမျိုးမှာနေတဲ့သူတွေအကုန်လုံးရဲ့နာမည်စာရင်းတွေကိုအတင်းလိုက်တန်းစီထားတယ်။ဒီအတင်းတွေဟာတယောက်ကိုတယောက်ကူညီကြပြီးအိုဂျီမီယွာရဲ့ထူးခြားမှုတည်းရပါပဲ။ဒီအတင်းတွေဟာတခြားဘာရည်ရွယ်ချက်မှမရှိဘူး။သူတို့ကမိသားစုလိုပဲငွေကြေးထက်လူမှုဝန်ထမ်းအလုပ်တွေကပဲအိုဂျီမီကိုတပ်ဝင်လှုပ်ရှားစေတာ။လူတိုင်းကပူးပေါင်းပါဝင်ကြတယ်။လုံရမယ့်တာဝန်တွေကိုအစိုးရကသတ်မှတ်ပေးတယ်။ဒီတော့လူတိုင်းဟာသူတို့အတိုက်ဝန်းရဲ့အစိတ်ပိုင်းတစ်ခုဖြစ်လာတယ်လို့သူတို့ကိုသူတို့အတုံးကြတယ်လို့လည်းခံစားရလာတယ်လို့တိုက်အီရာကရှင်းပြတယ်။အိုဂျီမီဟာကျွန်းစုတစ်ခုလုံးမှာအကြီးဆုံးကျွန်းရဲ့မြောက်ဘက်အကျဆုံးဟီရိုအငူနဲ့ကက်လျက်မှာရှိတယ်။အိုဂျီမီရဲ့တောင်ထုပ်ကနေကြည့်လိုက်မယ်ဆိုရင်တစ်မြို့လုံးကိုမြင်ရတယ်။တစ်ကျွန်းလုံးဟာလည်းရင်ဘာရုတစ်တုံးနဲ့စိမ့်ဆူနေတာပဲ။ဒီမှာရှိတဲ့လူပေါင်း 32,000 ဘယ်မှာများပုန်းနေကြတာလဲလို့တောင်စဉ်းစားမိတယ်။အိမ်တချို့ပဲမြင်ရတယ်။
ဒီအိမ်တွေဟာလဲပင်လယ်လမ်းတစ်ချောင်းနဲ့လမ်းမကြီးနဲ့တောင်ကြားကျိုင်းဝန်းတွေမှာဟိုတစုဒီတစုနဲ့ပြန့်ကျင်းနေကြတယ်လူမှုအတိုင်းအဝန်းကျွန်တော်တို့ကိုအိုဂျီမီမာရှိတဲ့စားတောက်ဆိုင်တစ်ဆိုင်ကိုခေါ်သွားတယ်ကျွန်တော်တို့ရောက်သွားတော့ရှိတဲ့ဇပွဲသုံးလုံးမှာလူကပြည့်နေပြီဒီတော့ယူကီကကားစီပြန်လာရင်ရပါတယ်ဒီလိုဆိုလဲယူရိုမီစားတောက်ဆိုင်ကိုပဲတွားလိုက်ကြတော့မယ်လို့ပြောတယ်သူကအသက်88နှစ်ရှိပြီဒါပေမဲ့အခုထိကာမောင်တုံသူဒီလိုမောင်းရတာကိုသိတ်ကုန်ယူတာသူနဲ့အတူတူမောင်းသူဟာလည်း69နှစ်ရှိပြီသူလဲကျွန်တော်တို့နဲ့အတူတူတနေကုန်နေမှာအမြန်လမ်းမပေါ်ဖုံမုံတွေထားလို့ထက်ကတ္တရာဈေးတွေကအေးပျော်နေတော့ကျွန်တော်တို့ကားလဲသူ့ကားကိုမှီအောင်လိုက်မောင်းရတယ်တောင်တန်းရဲ့တခြားတစ်ဖက်ကိုရောက်တော့မှာပဲကျွန်တော်တို့လဲထမင်းစားဖို့ထိုင်ရတော့တယ်ယူကီကကျမကပုံမှန်ဆိုဆိုင်တွေမှာမစားဘူးကိုချံထွက်တီးနံတွေနဲ့ပဲရှက်ပြုတ်စားတာငါဆိုလဲကျမမိတ်ဆွေတာနာကာစီကပဲဝယ်တယ်လို့ပြောတယ်ကျွန်တော်တို့ရောက်နေတဲ့စားတောက်ဆိုင်ဟာပင်လယ်ကမ်းနားမှာရှိတော့ Star Wars ဇာတ်ကားတွေကတာတူအိုင်းဂျိုကိုရောက်နေတယ်လို့ခံစားရတယ်မီနူးစာပြတ်မှာအနေစာလို့ဇာတ်လုံးမဲကြီးနဲ့ရေးထားတယ်အနည်းစာဆိုတာဒေတာထွက်ဟင်းဒီနှင်းရွက်တွေကိုပဲရှက်ပြုတ်ထားတာဒါပေမဲ့တကယ်တော့အစားအသောက်ဟာအရေးမပါဆုံးအရာပဲလို့ယူကီကဆက်ပြောတယ်ယူကီဟာပျော်ပျော်နေတတ်ပြီးခင်ဖို့လည်းကောင်းတယ်လျှော်လည်းလျှော်တယ်ဒေတာအာနာပိုင်တွေဖွဲ့စည်းပေးတဲ့အဖွဲ့အစည်းတွေကိုသူစီမံခန့်ခွဲရတာတွေပြောပြတယ်အစားအစာတိုင်းအသက်ရှည်ရှည်နေရတယ်ဆိုတာတော့မဟုတ်ပါဘူးအချို့တဲရင်ယူကီကပြောလိုက်တယ်ပြီးတော့သူမကတကယ်အသက်ရှည်ခြင်းရဲ့လှဝက်ချက်ကဘဝကိုပျော်ပျော်နေဖို့နဲ့ပြုံးပြုံးရွှင်ရွှင်နေဖို့ပဲလို့ဆက်ပြောတယ်အိုဂျီမီမှာအရက်ဆိုင်တွေမရှိဘူးစားတောက်ဆိုင်တော့နည်းနည်းပါးပါးရှိတယ်ဒါပေမဲ့အဲ့ဒီမှာနေတဲ့သူတွေဟာလူမှုစင်တာတွေမှာပါဝင်ရင်ပျော်ရွှင်စွာလူမှုအတိုက်အဝန်းကိုဖန်တီးကြတယ်အိုဂျီမီမြို့ကိုအပိုင်း9ခုခွဲထားတယ်တပိုင်းစီမှာအောက်ချုပ်သူတဦးစီရှိပြီးယဉ်ကျေးမှုလူမှုလုပ်ငန်းတက်ရှိကျမ်းရေးစတဲ့ကဏ္ဍတွေအတွက်တာဝန်ပေးထားသူတွေရှိတယ်။ဒေသခံတွေကတော့တက်ရှိကျမ်းခြင်းကိုပိုအလေးထားကြတယ်။ကျွန်တော်တို့ကိုအဲ့ဒီအပိုင်းတွေထဲကလူမှုစင်တာတစ်ခုကိုခေါ်သွားကြတယ်။လူမှုစင်တာဟာလည်းရင်မာရူတစ်တော်ရဲ့တောင်နဲ့ကလေးရဲ့ရှိတဲ့အဆောက်အဦဟောင်းတစ်ခုပဲ။ဒီရင်မာရူတစ်တော်မှာမျိုးရဲ့အထင်ကရနတ်တွေဖြစ်တဲ့ဘူနာကရနတ်တွေနေထိုင်တဲ့နေရာလို့သတ်မှတ်ထားကြတယ်။ရင်မာရုတစ်တော်ရဲ့ဘူနာကရနတ်များဘူနာကရနတ်ဆိုတာအိုဂီမီမျိုးကိုပတ်လည်ဝိုင်းနေတဲ့ရင်မာရုတစ်တော်ထဲမှာနေထိုင်တဲ့နတ်တွေကိုခေါ်တာပါ။ဒီနတ်တွေကိုသဘင်းကြီးရှည်ရှည်နဲ့ကလေးအဖြစ်ပုံဖော်ကြတယ်။ဒီနတ်တွေဟာတစ်တော်ရဲ့ညောင်ပင်တွေမှာပုံအောင်နေတတ်ကြပြီးပင်လယ်ကမ်းဆက်စီမားရှာဖို့ထွက်ကြတယ်။အိုဂီနာဝါပုံမြင်အများစုဟာဒီဘူကာယာနတ်တွေနဲ့ပတ်သက်နေတယ်။ဒီနတ်တွေဟာလူတွေကိုပြုစားတယ်၊ကြေစားတယ်၊ပုံစံအတိအကျခံမရခတ်တယ်။ဒေသခံတွေကတော့ဒီဘူကာနာယာနတ်တွေဟာတောတွေတောင်တွေရှောင်းမြောင်းပင်လယ်တစ်ပင်မြေကြီးတက်တော်တွေကိုနှစ်သက်ကြပြီးသူတို့နဲ့မိတ်ဆွေဖြစ်ရှင်ရင်တဘာဝတရားကြီးကိုရှင်းမြတ်လို့ရမယ်လို့ပြောကြတယ်ဝင်းနစ်ပါတီအဲ့ဒီလူမှုစင်တာကိုရောက်တော့လူ20လောက်ရှိတဲ့အုပ်စုတစုကကြိုဆိုကြတယ်ပြီးတော့ငါတို့အထက်မှာအသက်ငယ်ဆုံးဟာ83နှစ်ရှိပြီလို့ဂုဏ်ယူစွာဟောပြောလိုက်တယ်ကျွန်တော်တို့လည်းရင်နွေးချမ်းတောက်ရင်ဇပွဲတစ်လုံးမှာထိုင်ပြီးသူတို့ကိုအင်တာဗျူးကြတာပေါ့အင်တာဗျူးပြီးတော့ကျွန်တော်တို့ကိုပွဲတစ်ပွဲစီခေါ်သွားကြတယ်အဲ့ဒီပွဲကသူတို့အထက်ကလူ3ယောက်ရဲ့ဝင်းနွေပွဲပဲအမျိုးသမီးတယောက်ဆို69နှစ်ရှိပြီးနောက်တစ်ယောက်က94နှစ်အငယ်ဆုံးအမျိုးသားက89နှစ်ကျွန်တော်တို့လည်းသူတို့နဲ့အတူကြေးလက်သင်းတွေဆိုကြပြီးနောက်ဆုံးမှာ Happy Birthday သင်းဆိုပြီးအဆုံးတက်လိုက်ကြတယ်အသက်69နှစ်ရှိပြီဖြစ်တဲ့အမျိုးသမီးကဖျောင်းနိုင်တွေကိုမှုတ်လိုက်ပြီးဝင်းနွေပွဲကိုလာတဲ့သူတွေကိုကျေးဇူးတင်စကားလိုက်ပြောပါတယ်ကျွန်တော်တို့လည်း
Si ku wa sa kai mo sa ja bi ka khon pyo ba ye ngwin nwe pwe ko a song tat lai ja de. Da kai atat 20 jaw lu nge ti yaw ye ngwin nwe pwe lo be khan sa ya de. A di ma ni de tadin da pat atwin naw tha ngwin nwe pwe de le tat lai ya de de. Chanaw lo tha atat ji de lu ji rin ne karaoke rin so lo so turu so da ga chauk tu so da tha po kaung de. Pi do data thwat ty akadama မုံစည်းတန်းတွေပေါ်တဲ့တောင်ချေရင်းမှာကျင်းပတဲ့ရိုးရာပွဲတစ်ခုကိုလည်းတွားလိုက်သေးတယ်။တနေ့ချင်းကိုတိုက်တိုက်ဝန်းနဲ့ပျော်ရွှင်စွာဖြတ်တန်းပါ။အခမ်းအနားပျော်ရွှင်ပွဲဆိုတာအိုဂျီမီမြို့ရဲ့မရှိမဖြစ်အရာတစ်ခုပါပဲ။ကျွန်တော်တို့ကိုဒီဒေသမှာတက်ကြီးရွယ်အိုတွေအများစုကစားကြတဲ့အားကစားတစ်ခုဖြစ်တဲ့ကိဘောကစားပွဲကိုလာဖိတ်တယ်။ဒါကဘောလုံးကိုဗလီတုံးနဲ့ရိုက်ရတာ။ဒီကစားနည်းကနေရာမရွေးကစားလို့ရပြီးပြင်းထန်တဲ့ကိုလက်လှုပ်ရှားမှုလည်းသိပ်မလို့ရတော့။တနေရာကနေတနေရာကိုရွှေ့ပြီးအုပ်စုလိုက်ပျော်ပျော်ရွှင်ရွှင်ကစားရတာ။ဒေသခံတွေကပဲပွဲလေးတွေကျင်းပပြီးကစားမဲ့သူကိုလည်းအသက်အရွယ်ကန့်သက်ချက်မထားဘူး။အပတ်စဉ်ကစားပွဲမှာကျွန်တော်တို့ဝင်ကစားတော့အွားကြီးတဦးစီမှာရှုံးတယ်။အဲ့ဒီအွားကအသက်104နှစ်ရှိပြီ။လူတိုင်းကသူ့ကိုရှီးမွန်းအားပေးကြတော့ကျွန်တော်တို့လည်းရှက်ရှက်နဲ့ရေပဲရင်နေမိတော့တယ်။ဒီဒေသကလူတွေပျော်ရွှင်ဖို့ဆိုတာလူမှုအတိုက်အဝန်းပွဲလန်းသဘင်တွေအပြင်ဘာသာတရားဟာလည်းအဓိကကြတယ်ဆိုတာသိခဲ့ရတယ်။ Ikinawa ကနတ်ဘုရားများIkinawa မှာအဓိကကိုးဝယ်တဲ့ဘာသာကယူကျူးရှင်တို့ဘာသာယူကျူးဆိုတာ Okinawa ကျွန်းစုရဲ့မူလနာမည်ရှင်တို့ဆိုတာကတော့နတ်ဖရာတို့နီလန်ပေါ့ဒီဘာသာဟာတာအိုဝါရကွန်ဖျူရှက်ဝါရဗုဒ္ဓဝါရရှင်တို့ဝါရတွေကိုနတ်ကိုးဝယ်မှုတရိတ်ဆန်ကိုးဝယ်မှုတွေနဲ့ပေါင်းစပ်ထားတာဒီဘာသာအရကဘာကြီးဟာမရေမတွက်နိုင်တဲ့နတ်တွေနဲ့ပြည့်နှံ့နေတယ်။အဲ့ဒီနတ်တွေကိုအိမ်ဆောင်နဲ့တောဆောင်နဲ့တစ်ပင်ဆောင်နဲ့တောင်ဆောင်နဲ့ဆိုပြီးနတ်အုပ်စုတွေခွဲထားတယ်။ဒီနတ်တွေစိတ်ချင်နှက်ဖို့ထုံနှန်းစင်လာပူဇော်မှုတွေပွဲလန်းသဘင်တွေကျင်းပပေးရတယ်။သူတို့အတွက်တီးတန့်နတ်နန်းလိုမျိုးနေရာထားပေးရတယ်။ဒါကြောင့်အိုကီနာဝါကျွန်းဟာအထွတ်မြတ်ထားရာတောတွေတောင်တွေနဲ့ပြည့်နှံ့နေတယ်။ဒီဒေသတွေမှာအတွေ့အအများဆုံးဘုရားကျောင်းနှမျိုးကတော့ယူတာကီနဲ့ယူကန်ကျူးဆိုတဲ့ဘုရားကျောင်းတွေပဲယူကန်ကျူးဘုရားကျောင်းတစ်ခုကိုကျွန်တော်တို့ရောက်သွားခဲ့ကြပါတယ်အဲ့ဒီဘုရားကျောင်းဟာအိုဂီမီမြို့ရဲ့ရေတံခွန်တစ်ခုဘေးမှာရှိပြီးဘေးပတ်ပတ်လည်မှာဘာအကာအယံမှမရှိတဲ့အဆောက်အဦးလေးတစ်ခုပါအမွေးနှံသားတွေငွေဒင်းကားပြားတွေနဲ့ပူဇော်ထားတယ်ယူတာကီကတော့ကျောက်ခဲတွေစုထားတဲ့နေရာတစ်ခုပါပဲအဲ့ဒီနေရာမှာနတ်တွေတစုတစည်းတည်းရှိတယ်လို့အယူရှိကြပါတယ်ဒေသခံတွေကတော့စုတောင်းမှုလာတတ်ကြပါတယ်အိုကီနာဝါရဲ့ဘာသာရေးဓလေ့တွေမှာအမျိုးသမီးတွေဟာအမျိုးသားတွေထက်မြင့်မြတ်တယ်လို့ယူဆကြတယ်ဒါပေမဲ့ရှန်တိုဝါရကိုကိုးကွယ်တဲ့အခြားနေရာမှာကြတော့ပြောင်းပြန်အမျိုးသားတွေဟာအမျိုးသမီးတွေထက်မြင့်မြတ်တယ်တဲ့ယူတာဆိုတာလူလူနဲ့နတ်တွေချာမှာဈာကန်ဆက်သွယ်ဖို့ရွေးထားကြတဲ့နဂရော်တွေကိုဆိုလိုတာအိုကီနာဝါမှာရှိတဲ့နောက်ကိုးကွယ်မှုတစ်မျိုးကတော့ဘိုးဘေးဘီပင်တွေကိုကိုးကွယ်တာဒါကအိုကီနာဝါတွေမကဘူးဂျပန်တနိုင်ငံလုံးလိုလိုကိုးကွယ်ကြတဲ့ဓလေ့တစ်ခုပါမျိုးဆက်တစ်ဆက်ရဲ့တာအူအမျိုးသမီးတွေရဲ့အိမ်မှာသူတို့ရဲ့ကွယ်လွန်လေပြီးတဲ့ဘိုးဘေးဘီပင်တွေကိုကိုးကွယ်ပူဇော်ဖို့ရာပဆူဒန်လို့ခေါ်တဲ့အင်းလေးတစ်ဆောင်စောက်ထားရတယ်။မာပွိုင်လူတိုင်းလူတိုင်းမှာဘဝရဲ့အနှစ်သာရမာပွိုင်ရှိတတ်ကြတယ်။မာပွိုင်ဟာကျွန်တော်တို့အားလုံးရဲ့ဝိညာဉ်ဖြစ်တယ်လို့ဘဝကိုရှင်သန်ဖို့ရာခွန်အားလည်းဖြစ်တယ်။မာပွိုင်ဟာမတည်ဆုံးနိုင်တယ်လို့ကျွန်တော်တို့လက်ရှိအရှင်တွေကိုရောက်နေတာဟာလေမာပွိုင်းကြောင်ပါပဲတခါတခါတေဆုံးသွားသူတဦးရဲ့မာပွိုင်းဟာတခြားသူတဦးရဲ့
ခန္ဓာကိုယ်မှာရှိနေတတ်တယ်။ဒီလိုရှင်နေမှာသေဆုံးသူရဲ့မာပွိုင်းကိုခွဲထုတ်ဖို့ရာရိုးရာပူဇော်နည်းတွေလုပ်ရတယ်။ဒီလိုမျိုးဖြစ်တတ်တာကအထူးသဖြင့်အသက်ငယ်ငယ်ရွယ်ရွယ်နဲ့ရုပ်တရက်သေဆုံးသွားသူတွေမှာဖြစ်တတ်တယ်။ဒီတော့သူတို့ခန္ဓာကိုယ်ကမာပွိုင်းဟာသေဆုံးသွားသူရောက်လျာဘဝကိုမသွားခြင်းဘူး။ဒီမာပွိုင်းကိုလူတစ်ယောက်ကနေတယောက်ကိုလက်ဆင့်ကမ်းလို့ရတယ်။ဥပမာအဖွားကနေသူ့လက်စွပ်တခွင်းကိုသူ့မြေးမလေးကိုပေးထားခဲ့တယ်ဆိုပါစို့။ဒါဟာအဖွားရဲ့မာပွိုင်းကိုမြေးကိုပေးထားခဲ့တာပါ။ဓာတ်ပုံတွေရှန်ထားခဲ့ခြင်းဟာလည်းမာပွိုင်းကိုရှန်ထားခဲ့တဲ့သဘောပါပဲ။အသက်ကြီးလေပိုတန်ပါလေ။ကျွန်တော်တို့ဒီမှာနေလာတဲ့နေ့ရက်တွေဟာတင်းကျပ်နေတယ်လို့ခံစားရတယ်။ဒါပေမဲ့တက်တောင့်တက်တာလည်းဖြစ်တယ်။ဒါဟာဒီကဒေတာကန်တွေရဲ့နေ့စဉ်လူနေမှုဘဝတစ်မျိုးပဲ။သူတို့ကအမြဲတမ်းကိစ္စတစ်ခုမဟုတ်တစ်ခုနဲ့အလုံးများနေတတ်တယ်။ဒါပေမဲ့တေးကြအနီးကပ်လေးလာကြည့်ရင်သူတို့လုံနေတဲ့အလုပ်တွေမှာငြိမ်သက်မှုအေးချမ်းမှုတွေပါနေတာတွေ့ရတယ်။တနည်းသူတို့ဟာသူတို့ရဲ့ဤကီခိုင်းအတိုင်းအလုပ်လုပ်နေကြတယ်ဒါပေမဲ့ဘယ်တော့မှအစောတလျင်မရှိဘူးအေးအေးဆေးဆေးငြိမ်ငြိမ်သက်သက်ပဲသူတို့ပျော်ပျော်ရွှင်ရွှင်ကိုအလုံးများနေကြတာသူတို့လိုက်နာတဲ့တခြားပျော်ရွှင်မှုဥပဒေတစ်ခုကတော့လွန်ခဲ့တဲ့နှစ်ပေါင်း200လောက်ကဝါရှင်တန်ဘာနက်ဆိုတဲ့ပုဂ္ဂိုလ်ရဲ့ဤပဲပျော်ရွှင်မှုကိုခံစားရဖို့အရှိကံအကျဆုံးနဲ့အရေးပါဆုံးအချက်တွေကတော့လှုပ်ရှားတစ်ခုရှိနေဖို့ရှစ်စရာတစ်ခုရှိနေဖို့မျောလင့်စရာတစ်ခုရှိနေဖို့ဆိုတာပဲ။အိုဂျီမီကနေကျွန်တော်တို့ပြန်လာကြတော့မယ့်ရက်မှာမြို့အစွန်းလေးမှာရှိတဲ့ဈေးတစ်ခုစီတွားကြတယ်။အဲ့ဒီမှာရောင်းလာဆိုလို့ဒေတာထွက်ဟင်းသီးဟင်းရွက်တွေလက်ဖက်ညွန့်တွေရှီကူဝါစာဖျော်ဝဲရှီကူဝါစာဖျော်ရည်တွေပဲပြီးတော့ရင်မာရုတက်တော်ထဲမှာရှိတဲ့စမ်းလေးတစ်ခုကပလင်းရည်တွေအဲ့ဒီပလင်းတွေမှာအသက်ရှည်စင်မဲ့ရေလို့စာတန်းတော်ကတ်ထားသေးတယ်။ကျုပ်တို့လည်းရေပလင်းတစ်ချို့ဝယ်လာခဲ့တယ်။ကားရနာရနေရာမှာရေဘူးဖွင့်တောက်ရင်ပင်လယ်ပြင်ကိုငေးရင်ဒီရေကိုတောက်လိုက်တော့ငါတို့လည်းကြမ်းကြမ်းမာမာနဲ့အသက်ရှည်ရှည်နေရမယ်လို့မျှော်လင့်နေမိတယ်။ပြီးတော့ကျွန်တော်တို့ရဲ့ဤကီဂိုင်းကိုလည်းရှာတွေ့ဖို့ဒီရေပလင်းကကူညီပေးလိမ့်မယ်။ပြီးတော့ဘူနာဂါရရုပ်တုစီတွားပြီးဓာတ်ပုံရိုက်ကြတယ်ရုပ်တုရှည်ရင်မှာရေးထားတဲ့စာကိုဖတ်ဖို့အပေါ်ကိုတက်သွားလိုက်တယ်အသက်ရှည်ဆုံးလူများနေထိုင်ရာမြို့မှာကြီးညာချက်အသက်80မှာခလေးလေးမင်းကိုအသက်90မှာလာတွေ့တော့တရားပြည့်အောင်စောင့်ပါအောင်နဲ့အသက်ကြီးလာလေပိုတန်ပါလေဆိုပဲအသက်ကြီးလာတဲ့အခါသားသမီးတွေအပေါ်မမီခိုပဲနေကြရအောင်ကွယ်တက်ရှိကျမ်းမာနေခြင်းရင်တော့တို့ရွာကကြိုးဆိုပါရဲ့တဘာဝတရားရဲ့ကောင်းချီနဲ့အတူအသက်ရှည်ခြင်းရဲ့လှစ်ဝက်ချက်တွေအတူတကွရှာဖွေကြဆိုကွယ်1993 AP23 အိုဂျီမီတက်ကြီးသူများအသင်းအင်တာဗျူးများတပတ်အတွင်းမှာကျွန်တော်တို့အင်တာဗျူးပေါင်းရရှိလုပ်ခဲ့တယ်ဒီဒေတာမှာရှိတဲ့အသက်ရှည်ဆုံးလူတွေကိုသူတို့ရဲ့ဘဝတတနာတွေဤကီဂိုင်းတွေတက်ရှည်ကျမ်းမာဖို့ရာလှစ်ဝက်ချက်တွေကိုမေးဖြစ်ခဲ့တယ်။အင်တာဗျူးတွေကိုလည်းနောက်ပိုင်းမှတ်တမ်းရုပ်ရှင်ရိုက်လို့ရအောင်ကင်မရာနှလုံးနဲ့ရိုက်ထားတယ်။ခုတော့သူတို့ပြောတဲ့စကားတွေတည်းကတန်ဖိုးရှိအလေးနဲ့ထားတဲ့စကားတချို့ကိုဟောပြပေးပါမယ်။နံပါတ်၁မစိုးရင်ပါနဲ့အသက်ရှည်ရှည်နေခြင်းရင်မစိုးရင်ပါနဲ့စိတ်ကိုပျော်ပျော်ပဲထားပါစိုးရင်တော့ကရီနဲ့ဖြစ်စီပြီးအသက်ကြီးမလာပါစေနဲ့ကိုယ်ရင်ထဲမှာရှိတာတွေကိုလူတွေနဲ့ဖွင့်ဟတိုင်ပင်ပါကိုယ်ရင်ထဲမှာရှိတာတွေကိုပြုံးပြုံးရွှင်ရွှင်နဲ့ဖွင့်ဟလိုက်တဲ့အခါကိုယ်သားသမီးမိမြစ်တွေကလည်းကိုယ့်ကိုခင်လာကြလိမ့်မယ်စိုးရင်တော့ကရီကိုဖြေဖြောက်ဖို့အကောင်းဆုံးနည်းလမ်းကတော့လမ်းကိုထွက်ပြီးလူတွေကိုနှုတ်ဆက်ပါကျမကတော့နေ့တိုင်းဒီလိုလုပ်တယ်လမ်းကိုထွက်ပြီးဟေးနေကောင်းလားဆိုပြီးလူတွေကိုနှုတ်ဆက်ပြီး
အိမ်ထဲပြန်ဝင်လာတယ်။ကိုယ့်ရဲ့ဟင်းငင်းထဲကအပင်လေးတွေကိုပြူစုတယ်။နေ့လယ်ပိုင်းကျတော့မိတ်ဆွေတွေနဲ့အချိန်ဖြုန်းတယ်။ဒီမှာတော့တယောက်နဲ့တယောက်တင်းတင်းမြတ်မြတ်ပဲဘာပြဿနာမှမရှိဘူး။လူတွေနဲ့အတူပျော်ပျော်ရွှင်ရွှင်အချိန်ကုန်ဆုံးတာဟာဘဝရဲ့အရေးကြီးဆုံးအရာတစ်ခုပဲ။နံပါတ်နဲ့အလေးထားကောင်းတွေဝေးမြူပါကျမကတော့မနက်တိုင်းရှောက်နိုင်မှာအိယာကနိုးတယ်။ခန်းစည်းလေးဟားလိုက်ပြီးကျမကိုယ်တိုင်စိုက်ပျိုးထားတဲ့တီးပင်စားပင်ဟင်းသီးဟင်းဝက်ပင်တွေကိုမြင်လိုက်ရရင်အယမ်းပျော်တယ်။အပြင်ကိုထွက်ပြီးခရမ်းကျင်သီးတွေလိမ္မော်သီးတွေကိုကြည့်တယ်။အဲ့ဒါတွေမြင်ရရင်အယမ်းပျော်တာပဲ။မောပန်းနာတွေအကုန်ပျောက်သွားတယ်။ဥယျာဉ်ထဲတနားီလောက်နေပြီးအိမ်ထဲပြန်ဝင်ကမနက်စာပြင်တယ်။ကျမကတော့တီးပင်စားပင်တွေကိုကိုမသာစိုက်တယ်ကိုမသာပဲရှက်ပြုတ်တယ်ဒါကကျမဘွားရဲ့အီကီဂိုင်းပါပဲအသက်ကြီးလာပေမဲ့သတိရှိနေဖို့ဉာဏ်ရည်ထက်မြက်နေဖို့ဆိုတာကိုလက်ချောင်းတွေနဲ့အရန်ဆိုင်တယ်လက်ချောင်းတွေကနေအုံနောက်အုံနောက်ကနေလက်ချောင်းတွေအပြန်အလှန်ဆက်သွယ်နေဖို့လိုတယ်ကိုလက်တွေကိုအလုတ်ခိုင်းထားရင်အသက်တရာထိနေရလိမ့်မယ်ကျွန်တော်ကတော့မနက်တိုင်း၄နာရီမှအိယာထားတယ်နိုင်နိုးစပ်ပေးထားတယ်အိယာထားပြီးကော်ဖီတောက်တယ်ပေါပေါပါပါကိုလက်လေးချင်ခံလှုပ်တယ်ဒီလိုလှုပ်လိုက်ရရင်တစ်နေ့လုံးအတွက်အင်အားတွေပြည့်သွားတယ်လို့ခံစားရတယ်ကျုပ်ကတော့ဟိုဟာနည်းနည်းဒီဟာနည်းနည်းစီစားဖြစ်တယ်ဒါကြောင့်အသက်ရှည်တယ်လို့ထင်တာပဲအစာစားတဲ့အခါအမျိုးစုံစုံလင်လင်ပါရင်ကောင်းတာပေါ့ပို့ပြီးတော့အရသာလည်းရှိတယ်အလုံးလုံးနေရမယ်အလုံးမလုံးရင်ခန္ဓာကိုယ်ကယုံကျုံကြသွားရောမနဲ့အိယာနိုးတိုင်းဖျားကြောင်သွားပြီးအမွေးနဲ့သာပူစော်တယ်ကိုဘိုးဘေးပြည်ပင်တွေကိုအမြဲအောင့်မေ့နေရမယ်ကျမတော့မနဲ့တိုင်းဒါကိုလုပ်ဖြစ်တယ်နေ့တိုင်းမနဲ့စောစောပုံမှန်အိယာထားဖြစ်တယ်တမနဲ့ခင်လုံးဟင်းဥယျင်လေးထဲမှာအရှိန်ဖြုံးတယ်မိတ်ဆွေတွေနဲ့တပတ်တစ်ချိန်ကဖို့သွားတယ်နေ့တိုင်းလေးချင်ခံလုပ်ဖြစ်တယ်မနက်တိုင်းလမ်းလျှောက်တယ်။ဟင်းသီးဟင်းဝက်တွေများများစားပေးခြင်းဟာအသက်ရှည်ခြင်းစီးတစ်မျိုးပဲ။အသက်ရှည်ရှည်နေခြင်းဒီသုံးချက်ကိုလိုက်နာပါ။ပထမဆုံးအချက်ကလေ့ကျင့်ခန်းလုပ်ပါ။ဒုတိယအချက်ကအစာကိုအာဟာရမျှတအောင်စားပါ။တတိယအချက်ကမိတ်ဆွေတွေနဲ့အတူအချိန်ဖြုံးပါ။နံပါတ်3နေ့တိုင်းရင်းနှီးမှုတည်ဆောက်ပါ။မိတ်ဆွေတွေနဲ့တစုတရုံနဲ့နေထိုင်ရတာကတော့ကျွန်တော်တို့ရဲ့အီကီဂိုင်းပဲတို့တွေဒီမှာအတူစုယုံကြပြီးစကားတွေပြောကြတယ်ဒါဟာပျော်ရွှင်ကြမ်းမာဖို့အရန်အရေးကြီးတဲ့အချက်တစ်ခုပဲကျွန်တော်မနှက်ဖြန်ဒီကိုလာရင်လဲသူတို့အားလုံးကိုထပ်တွေ့ရမှာပဲဒီအချက်ဟာကျွန်တော်ဘဝမှာအနှစ်သက်ဆုံးအရာတစ်ခုပဲကျွန်တော်ရဲ့အဓိကဝါသနာကတော့မိတ်ဆွေတွေအင်းကြီးနာချင်းတွေနဲ့တစုတစီတဲ့နေထိုင်ရတာပဲကိုရှင်းနဲ့တက်တဲ့သူတွေနဲ့နေ့တိုင်းပြောဆိုဆက်ဆံနေရခြင်းဟာအသက်ရှည်ဖို့လျှော့ချက်တွေတည်းကတခုပဲ။ကြောင်းသွားတဲ့ကလေးတွေတွေ့ရင်လက်ပြနှုတ်ဆက်ပြီးနောက်မှတွေ့မယ်နော်လို့ပြောတတ်တယ်။ကားမောင်းနေတဲ့လူကိုတွေ့ရင်တတိနဲ့မောင်းနော်လို့ပြောဖြစ်တယ်။မနက်9နာရီ20မိနစ်ကနေ7နာရီ15မိနစ်အထိလမ်းလျှောက်ရင်လူတွေကိုနှုတ်ဆက်နေတတ်တယ်။တယောက်မှမရှိတော့မှအထဲကိုပြန်ဝင်တယ်။အင်းကြီးချင်းတွေနဲ့လက်ဖက်ရည်ချမ်းတောက်ရင်စကားဆမကြီးပြောကြရတာဟာဘဝမှာကျေနပ်စရာအကောင်းဆုံးအရာပဲတခါတလေသူတို့တွေနဲ့အတူတူသရှင်ဆိုကြသေးတယ်မနက်တိုင်း9နာရီမှအိယာနိုးပြီးပင်လယ်ကမ်းပစီလမ်းလျှောက်ထွက်တယ်မိတ်ဆွေတယောက်အိမ်ကိုတွားပြီးလက်ဖက်ရည်တောက်ကြတယ်လူတွေနဲ့ခင်ခင်မင်မင်နေတာဟိုဟိုဒီဒီလမ်းလျှောက်ထွက်တာဆိုတာလဲအသက်ရှည်စေတဲ့နီလန်းတစ်ခုပဲနံပါတ်4ဘဝကိုအေးစိမ့်ညီသက်စွာဖြတ်တမ်းပါကျမရဲ့လှုပ်ဝက်ချက်ကတော့အေးစိမ့်နေပါညီညီလေးနေပါလို့ကိုကိုကိုအမြဲအားပေးဖြစ်တယ်ကိုဘဝကိုအလင်းစလိုမဟုတ်ပဲညီညီလေးဖြတ်တမ်းခြင်းဟာအသက်ရှည်စေတဲ့ဤတစ်ခုပဲကျွန်တော်ကကျင်းတဲ့ပစ္စည်းတွေပြုလုပ်ပါတယ်ဒါကကျွန်တော်ရဲ့အီကီခိုင်ပဲမနေ့အိယာထားတိုင်းပထမဆုံးလုပ်တဲ့အရာကဆူတောင်းတယ်လေ့ကျင့်ခန်းလုပ်ပြီးမနက်စာစားတယ်ခုနှစ်နာရီမှကျိန်တယ်စရက်တယ်ညနေ9နာရီထိုးတော့ခန္ဓာကိုယ်ကလည်းပင်ပန်းလာတော့မိတ်ဆွေတွေစီအလဲပတ်သွားလိုက်တယ်
တနေ့တာမှာကိစ္စတွေအများကြီးကိုလှုပ်ဖြစ်တယ်။အများတန်းတော့အလုံများနေတာပဲ။ဒါပေမဲ့တစ်ချိန်မှာတစ်ခုပဲလှုပ်ဖြစ်တယ်။တစ်ခုပြီးမှနောက်တစ်ခုဆက်လှုပ်တယ်။အသက်ရှည်ရှည်နေရဖို့ဆိုတာအိယာဆော့ဆော့ဝင်ဆော့ဆော့ထပြီးရင်လမ်းခဏရှောက်မယ်။ဘဝကိုငြင်းငြင်းစွာနေထိုင်ပြီးအသေးအမွှားလေးတွေကအစကြည်ကြည်နက်နက်ခံစားတယ်။မိတ်ဆွေတွေနဲ့တွေ့ဆုံစကားပြောမယ်။နှွေဦးလူဆောင်းအဝင်ဆောင်းရာသီဒီလိုရာသီတိုင်းကိုလည်းရှစ်တယ်ကြည်ကြည်နက်နက်ပျော်ပျော်ရွှင်ရွှင်နဲ့ဘဝကိုဖြတ်တန်းတယ်နံပါတ်5ဘဝကိုအပြုတ်သဘောဆောင်ဖြတ်တန်းပါမနေ့အိယာနိုတိုင်းဒီနေ့ဟာခွန်အားတွေကျန်းမာခြင်းတွေနဲ့ပြည့်စုံနေတဲ့နေ့တစ်နေ့ပဲအကောင်းဆုံးနေထိုင်ပါလို့ကိုကိုကိုပြောတယ်ကျွန်တော်ကအသက်68နှစ်ရှိပါပြီဒါပေမဲ့ကိုကိုကိုငယ်သေးတယ်လို့ပဲတွေးတာလှုပ်ရှားတွေကလည်းအများကြီးရှိသေးတယ်ရဲပါရဲမောချင်းဟာအသိအရေးကြီးတယ်ကျွန်တော်ကတော့အများနဲ့ရဲစရာတစ်ခုခုတွေးနေတတ်တယ်ကျွန်မအသက်တရာပြည့်အောင်နေမှာပါတကယ်နေရဖို့မျှော်လင့်ထားပါတယ်ဒီလိုတွေးထားတော့ဘဝကိုရှေ့ဆက်ဖို့ရာခွန်အားတွေရစေတယ်ကိုတာသမီးမြင်းမြစ်တွေနဲ့သရှင်းဆိုကနေရတာဘဝရဲ့ဆုလက်တစ်ခုပဲပေါ့ဒီနေရာမှာလူဖြစ်လာတာအရန်ကံကောင်းတယ်လို့ခံစားရတယ်။ဒါကြောင့်လည်းနေ့တိုင်းလိုလိုကျေးဇူးတင်နေမိတယ်။အိုဂျီမီမှာအရေးကြီးဆုံးကပြုံးနေဖို့ပါပဲ။ကိုယ့်ဘော်ဒီဝါလေးရဲ့ကျေးဇူးကရှိနေတော့ကိုနိုင်တဲ့လောက်ပြန်ပြီးအခုညီပေးတယ်။လူမှုရေးလုပ်ငန်းတွေလုပ်တယ်။အ ਨੇ ဆုံးတော့မိတ်ဆွေတွေကိုကားနဲ့စေယုံလိုက်ဖို့ဖြစ်တယ်။လှစ်ဝက်ချက်ရဲ့လို့တော့တကူတကမရှိပါဘူး။အဓိကကဘဝကိုနေထိုင်ဖို့ပါပဲ။အိုဂျီမီဒေတာမှာဘဝနေထိုင်မှုတော့ချက်များအင်တာဗျူးလုပ်ခဲ့တဲ့လူအလုံးမှာဥယျာဉ်လေးတွေရှိတယ်လက်ဖက်ခင်းတွေတရက်ခင်းတွေရှီကူဝါစာပင်တွေစသဖြင့်ဥယျာဉ်ကြံလေးတွေရှိကြတယ်အလုံးဟာပတ်ဝန်းကျင်ကအသင်းတစ်ခုခုမှာပါဝင်ထားကြတော့သူတို့အလုံးဟာမိသားစုတစ်ခုလိုပဲခံစားကြရတယ်အမြဲလိုလိုဘဝကိုပျော်ပျော်နေတတ်တယ်တမန်ကိစ္စလေးတွေတောင်မှတော့ပျော်ရွှင်မှုကိုရှာတတ်တယ်။သရှင်ဆိုတာကတာဂီတနားထောင်တာတွေဟာနေ့စဉ်ဘဝရဲ့မရှိမဖြစ်အရာတွေပဲ။သူတို့ဘဝမှာရည်ရွယ်ချက်တစ်ခုဒါမှမဟုတ်ဒီထက်ပိုပြီးရှိတတ်ကြတယ်။သူတို့မှာအီကီဂိုင်းရှိကြသလိုတိတ်ကြီးတကူတကလည်းလုံးမနေဘူး။အေးအေးဆေးဆေးနဲ့လုံးသမျှအရာတိုင်းကိုစိတ်ပါလက်ပါလုပ်တတ်ကြတယ်။ကိုယ်ရိုးရာချင်းချင်းမှုကိုအရန်တံမိုးထားခုံယူတက်ကြတယ်ဘလောက်ပင်သေးငယ်တဲ့ကိစ္စဖြစ်ပါစေအလေးနဲ့ထားပြီးလောက်တက်ကြတယ်ဒေတာကအရှင်းရှင်းရှားမှဆက်ဆံရေးကိုတံမိုးထားကြတယ်တယောက်ကိုတယောက်ဦးညီတက်ကြတယ်လေဝင်းမှာကြံရိတ်သိမ်းတာကောက်ဆိုင်တာကအစအိမ်ဆောက်တာမြို့ပြအဆောက်အဦတွေဆောက်လုပ်တာထိအရှင်းရှင်းဦးညီတက်ကြတယ်ကျွန်တော်တို့မိတ်ဆွေမီယာကီးကကျွန်တော်တို့ပြန်မလာခင်သမင်းဝိုင်းမှာပြောပြတယ်။သူ့မှာမိတ်ဆွေတွေရဲ့အကူအညီနဲ့အိမ်တစောင်းစောင့်နေတယ်တဲ့။နောက်တစ်ခါဂျပန်ကိုလာရင်အမှတဲလို့ရတယ်ဆိုပဲ။သူတို့ဟာအမြဲတမ်းအလုံများနေကြတယ်။အလုံနဲ့လက်နဲ့ပြတ်တဲ့ရဲလို့မရှိဘူး။ဒါပေမဲ့ဒီလိုလုံနေရတာဟာသူတို့အတွက်အပန်းဖြစ်အနားယူမှုတစ်ခုပဲ။ဘာမှမလုပ်ပဲခုံတန်းရှိမှထိုင်ငေးနေတဲ့လူကြီးဆိုတာတယောက်မှမတွေ့ခဲ့ဘူး။အမြဲတမ်းဟိုသွားဒီလာလုံနေတတ်ကြတယ်။တရှင်းဆိုဖို့ကာရာအိုကေဆိုင်ကိုသွားကျင်သွားမယ်။အိမ်နီးချင်းတွေစီအလဲသွားကျင်သွားမယ်။ဒါမှမဟုတ်အားကစားတစ်ခုခုကစားကြမယ်။